叫。我们那要你的。没办法了。叫叫我。啊！那痛了一点。好玩喽。不可以。红外看那边。红外看那来的问题。我碰到没来到。别别干了，别别干了。别阿龙没见到路，打扰你，不会杀人嘛？喏。我来的问题，你会不会了？别别。哎呀，他干没来嘛？啊，给别的嘛？啊，扣分。他进来。你没看到？哦，对，上年家里过年，看那你啥都没干，喏，就那，鸡公那段，鸡里来了你就完了。阿龙妹，公侬 busy 歪喏，就那路过打扰你啥了嘛呗喏。啥的，有钱人干啥的啊，王某。给阿龙妹我借了新币两元，你会不会？你会新币两元？就那我苏奶奶说了吧，别管那贵的，就那我南国的贵嘛呢？牛里的贵嘛，南国的。上了。我这个肉，冇看。边上两个，东边上。小姨，如果不让，我走，我走，我走。乐迪的，啥子？俺老来，我也来，你来，乐迪啊。嗯，好的。喝了吧，喝了吧，奶奶没多，喝了吧你，啊，奶奶不喝了，快来喝。苏奶奶小兵不身体蛮高的，后边那只能看来签名回家的呀。啊，我已经上过了，那身体怎么样嘛？这老孙杨身边没那么有劲，我毛爷的爹。哦，哎，古姐，把那古巴伊拉要来呀！
没人想做。都你啊，妹，都你啊，问起来新问起来的。你也不干啥的吧？这个。没啦，不干啥。今天来不了的，今天来不了啊，今天干嘛不？啊？是哪里的？是哪么？你让你是吧？打的，那里打有些多的，然后呢，就讲些打讲。然后原先有。来鼓励吗？加油！加油！拿手来！好呀，马路！完了！出去吧，你。阿玉呀，一个个。我拿手没有，我要一半。完了，没事多了哩。好的。三爷一边拿，没三爷我得没有，没事过来哩。来，我。这红龙不点了呀？我也不，我也不。不贵买软的，一千就贵了。浪嘞，浪嘞。别跑到路边去，大爷，你把这干的呢？古梅，古梅对牛里六百有钱，我说一下，就那贵的嘛。红的买的稀的呗，喏，红的买的稀吧嘞。红的买的稀的呗，喏，就那三家吧，说一下北京的龙门是三家呗，喏，贵对嘛，几多嘞，八毛钱贵呀，喏。哎，阿龙妹。阿龙妹，买玩二吧呗，喏。老板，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 这些不但地贵嘛，还收纳了呢。那我那那他妈留个老小呢，不嘛准备了。All one， 三百千嘛 ，one all。三百千，妈 ，one all 吧，别。这刀呢？两个在贵嘛？不咯，他话那这刀呢？我那六两个金。在哪里啊？丢脸！别跑！五万吗？给阿龙妹牛溜溜买大把的，买猪啊嘛别！一万嘛别！好嘞！one two 嘛别 ，one two。阿龙妹，这牛肉买。One two 吧，啥比钱？第二啥比皮包的？好的，嘛，贵没？啥不来？贵贵没得了。好的，好的。多吗？好，我给你弄两个。不带，不带，
ဆိုင်လုံးခြေကိုလည်းထောင်တာခေါင်းလာဆိုဒီဒီတလုံးမရှိသေးတယ်ဗျာနော်ခြေဝင်ခြေပြားလေးနိုင်တာပြီဟုတ်လားအားလုံးပဲစာပြချင်းအမှတ်1 2ပါကြကြိုးမှခြေကိုလည်းဆိုဒီဘောလေးနော်ဆက်ဘောလေးနဲ့1 2ပါမင်္ဂလာပါဗျာအားလုံးပဲနော်မျိုးလေးကြောင်းလိုက်မယ်ဥပမာကလေးတွေအပိတ်နေရဗျာတူးသွားပါဗျာအားလုံးမင်္ဂလာပါဗျာဟဲ့ပါခြေကွင်းလေးတွေခြေကွင်းလေးတွေနော်လို့ပကြံခြေကွင်းလေးတွေပြောအိုင်းနော်မင်းတို့တွေပတန်ခြေကွင်းလေးဖြစ်သွားပါပြီခေါင်းပြပါပကြံခဏပါပဲစီအောင်ပါအပူနဲ့ထက်ရှုံးပါဟုတ်ခဲ့ပါကိုကြီးနော်အလုံးမဲအမှတ်1 2ပါဗျာကောင်းတယ်မိဘအဲ့မှာဒီစကားအပေးပါတဲ့ဒီရောင်းနေချိန်မှာလာအားလုံးပဲကြည့်ကြည့်နေအားလုံးကျေးဇူးအများကြီးတင်ပါတယ်နော်ဘဝတောင်းအပေးရမှာဘဝ1 2အားလုံးပဲအမှတ်အစ်စော1 2ပါဗျပကံစီတာလဲပြောထားတယ်ကိုလင်းရနော်တရားကိုမှားလာတယ်အဲပတ်တန်နိုင်ပါစီဗျာဟုတ်ကဲ့ဗျာကျွန်တော်လည်းတူပါပဲထပ်တူပါပဲဗျာနော်ပတ်တန်ကိုအဲတရားလေးကဟာ2-1ပါအလုံးမဲမျိုးလေးတို့စပေးအမှတ်2-1ပါဗျာအေးဟာဟုတ်ပါဟာဟိုဘက်ကိုနေမှာချောရတဲ့ရဟုတ်ကဲ့ဟုတ်ကဲ့ site ပါ1 2ဟုတ်ကဲ့ ace ပါဗျာတေရိုစပေးအမှတ်1 2ပါ7ချိန်ပါဗျာပြေးတဲ့အင်းကလည်းကြည့်ပါဦး7ချိန်1 2 1 2ကိုတပိုင်လောင်းလို့ရလားဆိုကျွန်တော်အစိုးရလောင်းလို့ရလားဆိုတော့ဆိုရကျေးတွေပြင်ထားပါတယ်เนาะကျွန်တော်တို့ line ကို pay တွေမှာဖုန်းနံပါတ်တွေရှိပါတယ်ကွဲထဲမှာလောင်းလို့မရတော့ဘူး။နောက်ဆုံးပန်းလေးနောက်ဆုံးပန်းလေးဒီကစားပြပြင်ပါခိုင်းကြတာပဲခိုင်းကြတာပဲဒီကတော့တော့အလုံးမဲအမှတ်3 1ပါမာဂန်ပြိတ္တတွေမာဂန်ပြိတ္တတွေခလေးတွေက3 1ပါအဲ့ပတ်တန်တော့ပတ်တန်1 3အဲ့မင်းလေဘာသာအောင်ခံဆိုတာနားမလည်ကျွန်တော်လည်းဘယ်လိုပြပြမလဲ။ဘယ်လိုမှမထားနေတိုင်းအော်ထားရအောင်။ဘာသာအောင်ခံဆိုတာကျွန်တော်တို့ပါဝါရလုံးလိုက်ထိလို့ရတယ်ဟိုဟာနှိုက်လို့မရဘူး။အောက်ကပဲခံရမယ်ဗျာနော်။နားမလည်လို့နားမလည်လို့တခါတည်းတိုက်လို့လည်းမရဘူး။တခါတည်းတိုက်လို့တော့ရပါတယ်မရဘူးမို့ဒါပေမဲ့ခုမတိုက်လို့ရတယ်ဗျာ။ခြေောက်ကြွရင်မရပါဘူးဘာသာအောင်ခံ။ဟုတ်ကဲ့ပါဗျာနော်။အန်လေးတို့တဲလာ6တာလား။7နိုင်နေကိုကြီးနော်။3 1ပါ။တဲရဲပဲ6မလားဖုံးနေရပဲ။ပထမပဲပြန်ရလိုက်တဲရဲပဲပြေးမလားဆိုကြည့်ရမယ်နော်။5 5ပဲ8ပါ။ပြင်5ပဲနေရပါ။ဟုတ်တယ်။ဟိုက်ကြီးလေး။ဟိုက်မြင့်ရေးသေးလား။ဟိုက်မြင့်ရေးသေးလားမင်း။9နှစ်လားမင်းနေလို့။ရှိလို့မရတော့ရထားလိုက်။ရှိလို့မရတော့ဘူး။နောက်ဆုံးနောက်ဆုံးအကုန်လုံးအဲလောက2 3ဒေါ်လုံးနဲ့ရေးလိုက်တော့ဖားရည်ရောက်တော့ဟိုမြင်းကြီးလိုက်ရတော့မင်းလေအဲ9ပဲနင်းပေါ့ပါကိုယ်နော်ကပ်ရှင်ကြီးကမှားသွားလို့ပါနော်9ပဲ8ပါကျွန်တော်ရေးရနော်လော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 နဲ့ရေးရတဲ့အတွက်ကြောင့်မို့လို့ပါဗျာနော်နော်ဟိုနည်းနည်းနားလေပြီးတော့ဖတ်ပေးလိုက်ပါဗျာနော်မိဘူးကောင်းတယ်ကောင်းတယ်ဟုတ်တယ်ဗျာကျွန်တော်မှရေးထားတယ်ဟိုကကျွန်တော်ကိုကြီးပေးပတ်ကြောင်ရင်ချစ်သူကိုကျွန်တော်ရေးပေးတာလောလောရေးရတော့မှားသွားတာဗျအလုံးမဲအမှတ်3 2ပါဟုတ်တယ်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 ဟုတ်တ
ဘုံမှာစားပဲချိန်မအောင် 2 3ဒီဝဲမနိုင်နဲ့ရန်ကုန်လမ်းလျှောက်ပြန်ဟိုင်းတော့မှာဗျ 3 4 မိမိကောင်းတော့ဝါလေးလိုက်နောက်ဆုံးနောက်ဆုံးလားနောက်ဆုံးတော့3 2ပါ3 ဟုတ်တယ်ဗျာပတ်တဲ့တက်ကပြန်တော့ဟာလေလာရမင်္ဂလာပါဗျာလေရွှေရှင်အောင်ခောက်ကြပါမင်္ဂလာပါဗျာနော်အားလုံးကြည့်ရှုနေတဲ့ရွှေရှင်လုံးပေးကိုကြည့်ရှုနေတဲ့အားလုံးမင်္ဂလာပါကျေးဇူးလေးအများကြီးပြင်ပါလေဗျာနော်တဲဆပ်ပေးမပေါဘူးပြောရဟုတ်တယ်ဗျာတဲဆပ်ပေးမပေါဘူးဗျာပါပဲတရားတသိန်းပေးမှာအဲ့တော့ရေရောင်ကိုဝင်လာတော့ဘုံဘိုးနေပြီဘုံဘိုးဘယ်လိုလဲဘယ်လိုလဲဝေးစိုက်စားချင်မှာ3 2ပါလားအားလုံးပဲစားပစ်ချင်းအမှတ်3 2ပါဟောမကဘူးဘာဒီပါလဲအဘိလို့ဘာပြောလဲ။ကောင်းတယ်ပဏ္ဏကောင်းတယ်။ပါရှိတာလို့လည်း။ဒီဒီကောင်းမပြောနဲ့တေးရ။အေးစေးပဲဆိုတဲ့။အေးအေးစေးဆိုပြောရင်ကောင်းသွားလိုက်မယ်။စားမယ့်ချိန်မှာ3 2ပါဗျ။3 2အားလုံးပဲစပစ်ချင်းအမှတ်3 2ပါဗျာနော်ကျွန်တော်တို့3 2ပါပွဲကနည်းနည်းတော့ကြာမယ်ဗျာဒီပွဲကအမှတ်ရရင်လည်းမြင်တယ်အမှတ်မရရင်လည်းကြာတယ်ဗျာအားဆုံးလမ်းဟောလာကောင်းမကောင်းလားပတ်တန်ထောင်းလားကောင်းနေအဲ့လုံးလေးကောင်းတယ်ပတ်တန်လေးဟောပြရမှာဟုတ်ပဲရှိတာကောင်းတယ်ကောင်းတယ်နှစ်သိန်းလုံးကောင်းတယ်ဗျာနော်ဗျာအားလုံးပဲတေးလို့စပစ်အမှတ် 2 3ပါအမေစားတဲ့ချိန်မှာ3 2ပါဗျာ3 2ဟုတ်ကဲ့မင်္ဂလာပါဗျာအားလုံးပဲနော်ဟုတ်တယ်ဗျာ3 2နှစ်အောင်လုံးအားပေးနေပါကျေးဇူးများတင်ပါတယ်နှစ်ဖက်လုံးအားပေးပါကျွန်တော်လည်းနှစ်ဖက်လုံးအားပေးပါဗျာကောင်းတယ်ကောင်းတယ် 2 3ပါဟုတ်တယ်စားပြီးပေါ့မှာအဲ့မပေါ့ဘူးဗျ။ဘာလဲပေါ့လို့မရဘူးဗျ။ချီဝင်ချီပြားတွေကမန္တလေးပြောမန္တလေးစကားနဲ့ရဆိုဣဖတ်နေတာပဲ။ချီဝင်ချီပြားတွေက။စားတဲ့ချိန်မှာ3 2ပါဗျ။3 2ညောက်ဆိုင်မယ်မလို့ပတန်လောက်တာအပိနေပါတယ်ဟုတ်ကဲ့ပါဗျဟုတ်တယ်ပတန်ကောင်းပါတယ်နော်ဟုတ်တယ်ကွာညီရတယ်အနိုင်ရှောင်းတော့ပွဲပြီးမှပြီမှာနော်ဘူနိုင်လည်းရှောင်းနေသွား3 2ပါ3 2ပါဗျနော်ဒါမင်းကလေးမှလည်းပိုက်နေပဲမဟုတ်ပိုက်နေလည်းခတ်တယ်ဆိုတဲ့ကြောင်နော်အေးစေရောက်တယ်ရောက်တယ်အဲ့ဒါပတန်လို့2 3ပါကောင်းတယ်ကောင်းတယ်2 3နောက်မလုံးနဲ့ဟုတ်ကဲ့ဗျကျွန်တော်တို့ဒါကတော့ပြောလို့မရဘူးဗျပြောလို့မရဘူးဆိုကျွန်တော်တို့ကလည်းဟိုမှာမဟုတ်ဗျစာပေကိုပြောပြလို့မရပါဘူးစာပေအာစီရှိတယ်ဗျအာစီပြောပြခိုင်းမှရမှာပါကိုမင်းပြောမှရမှာဗျကျွန်တော်တို့ကလိုက်သမားတွေပါပြောလို့မရပါဘူးဗျပဒံမြူးမြူးလေးဆော့တာပဒံဟိုတောင်းရဲ့ဟိုဆက်လုံးကြီးကမမှန်ဘူးညာနော်ဖတ်လို့မရပါဘူးစားမချင်းတော့ဗျ3 2ပါဟုတ်တယ်အားကြောင့်မို့ကိုစီဖေဖေပဒံတေးရမဟုတ်ဘူးတဲ့ကျွန်တော်ပြောတာပါဘာလို့ဆိုတော့ကိုလူကြောင့်ကိုပဲတည်ရတာနော်ပတန်းကိုအဲ့လိုပြောလိုက်ရင်ပတန်းယူရောကောက်ရောပတန်းကိုသွားဆိုရင်ပတန်းဘာမှမလုပ်တတ်တော့
အဲ့ဒါရှုံးမှတေးကြတယ်ဗျဘွဲကတိုင်းရှုံးလာတဲ့အဲ့လိုမျိုးပြောလို့ဟောက်လိုက်လို့ရှုံးသွားတာကြည့်မကောင်းဘူး 3-2 ပါ 3-2စာတိစာပေဖိုက်ထောက်ကြခဲ့တာဗါတယ်ဘူးတွင်တော့မျိုးလေးတို့တမတ်တပါတယ်ဗျအမတ် 4-2 ပါအမမပြီလို့ရတဲ့အားပြီအေးသေးက 2-4 ပါအားပြီအားပြီဘယ်နှလုံးပါလဲကဲအားလုံးပဲတေရိုစာပေအမှတ်24ပါ24ပါစာပေချိန်မှာ42ပါဟုတ်တယ်တပွဲတည်းဗျပထမပွဲမဟုတ်ပါဘူးဒီနေ့ကတပွဲပဲရှိတာဗျသူတို့တည်းပွဲတပွဲတည်းပါနှစ်ပွဲမဟုတ်တော့ဗျတပွဲတည်းကစားမှာဗျနော်ပတန်လုံးခေါ်တယ်ပတန်လုံးခေါ်တယ်ဘုံကတော့အားလုံးပဲပြိတ္တိပတန်ပြိတ္တိကုမြင်ရပါတယ်လုံးဝရိုင်းတဲ့ချင်းတော့မှပတန်ကောင်းတချမ်းဆောင်ပြီးလိုက်ထောင်းတာကောင်းပါလေအားပေးတယ်ဗျစိုက်လေးစိုက်ပါလေတမတ်ပဲအဲ့ဒါ34ပါတော့အားလုံးပဲပဒန်ချုံရောက်စားပေးပဒန်ကောင်းတယ်အမှတ်တမတ်တက်ပါတယ်အမှတ်34ပါဗျမဟုတ်ပါဘူးနော်ကိုစောင်းနေတယ်ချုပ်ကြပဲလားဟုတ်ပါပါဘာလဲမားပါတယ်ဒါပေမဲ့ခေါင်ပေးလိုက်တော့တမက်ရမှာဗျသူလည်းအမက်ရမယ်ဒီလိုလှုပ်လိုက်တာဗျနော်ပြတော့ပြောလို့မရပါဘူးတော့43ပါ43ပါအေးစေတော့ဆာဘေချေလုံးမဲဆာဘေချေအမက်34ပါဘာလို့ဘာမျိုးစောရစောရတငယ်ရင်ကောင်းလဲဟုတ်တယ်ပတံမှားသွားတယ်ဗျာနော် 43 ပါပတံမှားသွားပါတယ်ဒါပေမဲ့သူလည်းဟိုဟာအမှတ်ရအောင်လို့သူလည်းစူးစမ်းလိုက်တာပဲဗျာနော်မှားတယ်လို့တော့မဟုတ်ဘူးပေါ့ဟုတ်တယ်လေအမှတ်အရန်လိုချင်တဲ့ဇောနဲ့သူအနောက်အကွက်ကိုဖြစ်လိုက်တာဗျာအေးစေတော့ရှားမလားဆိုပြီးတော့ဒါပေမဲ့မရခဲ့တော့လေကံမော့ကွာဟုတ်တယ်မအားလုံးပဲပတံစာပေအမှတ်34ပါဟင်းဟာဟေးပတန်ကကျွန်တော်ဒီကတော့တော်တော်သဘောကျတယ်ဗျာကစားသမားကြီးတဲမှာဒါဝင်းခံပါတယ်ကျွန်တော်ကောင်းလို့ပြောတာလည်းမဟုတ်ဗျာအတုံးမကြိုက်လည်းကျွန်တော်ပြောမှာပဲဗျာဘာဖြစ်လဲဆိုတော့ဒုက္ခတွေရမ်းပေးလို့ပတန်ပတန်ရင်တော့ဆိုတော်တော်ကစားသမားလောက်ပြောခတ်တာဟဲ့ကောင်းတယ်ရှိရပြောပြီးတော့ဆော့တယ်ခတ်တယ်အဲ့လိုမျိုးနေထားဗျာဒါပေမဲ့အခုအရင်ခြေကိုတွေ့ဖို့မတွေ့ရသေးတာနော်ပရိသတ်တွေကိုလည်းတိမှာပါပတန်ဖန်နေလဲတိမှာပဲဗျာနော်ပတန်ရင်တော့ခြေရဒီလိုခြေမိုးတော့မဟုတ်ဘူးဆိုတော့စားပြချိန်မှာအမှတ်တူဟိုတပြေးပြေးနဲ့သူပြန်ရလာမှာပါဟုတ်တယ်ပတန်ကတော့လောရလို့ပါနော်ကဲပတန်လိုက်ဒီတကယ်ကျိုးစားပါလေဟေးစီဟေးလို့ပတန်တော့လာပြီကျောင်းတော့ပါပါအဲ့ဒါအဲ့ဒါပတန်ဆိုတာအဲ့ဒါကိုပြောတာအဲ့လိုပြောခတ်တာပတန်ပဲရှိတယ်ကဲအားလုံးပဲအခုဆိုရင်တော့ပတန်တို့စားပြအမှတ်4 over ဟုတ်ကဲ့ကိုလူသိရေကျွန်တော်ပြောရပါတယ်ကျွန်တော်တို့ဒီကိုနဲ့ရောက်တရဲကိုပတ်အောင်မဟုတ်ဘူးတော့ပြောရပါတယ်စပွဲမစော့ခင်เนี่ยကျွန်တော်တို့ပြောရတယ်ဗျာเนาะအားပြန်လာခဲ့မယ်
โยเล่รถตําแต่บาร์เดอําแม5 4บา5 8โอเคครับเดี๋ยวให้ตังค์ให้ก่อนเลยไม่ใช่ไอ้มาไอ้มันแล้วก็ตีนแล้วมาหอกอ่ะตันอ่ะเข้าเลยเข้าเลยเอาดิโหน้อเสียเสียตําแต่ไตบ่โหอัพไปเลยล่ะดีมาคลีนนี่ด้วยอัพไปจ้ะเลยอย่า40เอาสิโหน้อมาไม่ต้องมาไม่ได้4 5บาကောင်းတော့ပါယူနိုင်ရောငါကောင်5 4ပါခေအားလုံးမဲမြွေလေးတို့စပစ်အမှတ်5 4ပါတက်အကြည့်ပဲဟုတ်တယ်တည့်ရမဟုတ်ရင်ပဒံပဒံကောင်းတယ်ဟုတ်တယ်ငြိမ်နေဗျတည့်ရဟောက်လိုက်လို့ချင်းဒီကောင်ဘာလို့လဲလုံးဝမသိဘူးအဲ့လိုနေတာတခုဖြစ်သွားမှာ4 5ပါကျန်တဲ့အချိန်မှာ5 4ပါ5 4ပါကျောင်းတိုက်ရလေကန်ရင်းနေရလေရင်းကောင်းတယ်ဗျတကယ်ကောင်းတာပါဒီနေ့ကျွန်တော်ကျောင်းတိုက်ကန်တော့5ပဲနှစ်ပဲတွေ့ဘူးလေကအခုလို5ပဲရှိကန်တာကိုမတွေ့ဘူးလို့ပါဒါပထမဦးဆုံးပွဲပဲဗျနော်ကျွန်တော်တွေ့ဘူးလေပွဲကျောင်းတိုက်5ပဲရှိကန်တာတော့ကောင်းပါလေ5 4ပါဒီစီပဲနေရဆားလက်ချင်းမှာ4 5ပါဗျာ4 5ပါဗျာဆားလက်ချင်းအမတ်4 5ပါဟာမှာနိုင်လားဘယ်နေနေနိုင်လားဆားလက်ချင်း5 4ပါဗျာဒါလည်းမင်းပါပဒံထိုးမှပေါက်ပါတယ်စန်ဒီစန်ဒီအေးပြောပြမိမယ်နော်တရေထိုးမှာပါပဒံထိုးမှာပဲဗျပဒံထိုးပဒံထိုးမှာပါတရေမပေါက်ရင်တော့ပဒံစားပစ်ထိုးမှာဗျနော်သူတို့နှစ်ယောက်လှည့်ထိုးမှာပါဒီနေ့ကသူပြောရင်းဆိုရင်ပဒံရဲ့စားပစ်တွေမြင်တွေ့ရမှာဗျ4 5 5ရတယ်ဗျ10ချင်းခွင့်ရရတယ်ဒါပေမဲ့10ချင်းတွေကစင်စင်ထွက်သွားတယ်ဗျမလွယ်ဘူးဗျခြေပြောင်းနဲ့ဆယ်ရတဲ့အတွက်ကြောင့်အဲပွဲတွေကရှိမှာပါဒီမှာဆယ်လုံးတစ်လုံးပဲဗျဆယ်လုံးတစ်လုံးလောက်ကန်ကောင်းမှတက်မှာဗျတရက်ပဏံလည်းရှိရအောင်ဆက်ပွဲလည်းဖြစ်နေမှာနော်ဟုတ်တယ်ဗျာတရက်လည်းအများကြီးနော်5 5ပါအဲဒီနေ့တရက်ပဏံချိုးသားမှုလည်းတွေ့မြင်ရပါတယ်ဘာသူလားဗျာကြားလိုက်ตุ้มเฮ้ทูไกมาเว้ยอาตั้วบีกว่าเด้เฮ้ยเย็นแล้วครับเด้5 4บาอารมณ์แม่อ่ำ5 4บาเฮ้ยๆเอามาอย่าไปบาเลยอ่ะปะเนี่ยเซ็ดๆเอามาอย่าไปบาเลยอ่ะเซ็ดๆซะเว้ยตัวเป็ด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 ตัวအဲ့လိုမြောက်တာအဲ့လိုမြောက်တာကောင်းတယ်ခတဲ့ဘာပဲရှိပါဘာမြင်ကောင်းတယ်လေတေးကကြိုက်တယ်တဲ့ရုပ်ချောချောဖန်ချန်းနော်အရက်ရှိရှိထန်းထန်းမောင်းမောင်းခန်းခန်းညံ့ညံ့ဘောလီစစ်ပတ်နေပါအေးအေးတမန်ရပါဘယ်ဘာရောပါလားကဲအားလုံးပဲအခုဆိုရင်တော့ကျွန်တော်တို့တေးရတို့တမတ်တက်ပါတယ်အလုံးမဲအမှတ်တူ5 all ပါဗျဟုတ်တယ်ကျွန်တော်လည်းတရေပတ်တယ်ဂျင်းမနေပါဘူးဗျကျွန်တော်တို့ဗေးကြီးရောတေကြီးရောမနေပါဘူးဒီပွဲတွေကဒါဒီနေ့တပွဲတည်းကနော်ပထမတော့တော့ပွဲ
းဆက်တာဒါပေမဲ့တပွဲလေးပြန်ဆက်လိုက်ကြပါပထန်ကောင်းမှုပထန်ကောင်းနေပထန်ကောင်းနေ fight over ပထန်ကောင်းမှုကိုမင်းအားပေးစကားကြီးလိုအပ်တယ်ဗျာဟုတ်ကဲ့ကျွန်တော်ပြောပြရမယ်အမပထန်ပါအပထန်လည်းသနာပါတယ်အမြဲတမ်းပွဲတိုင်းမီးရှို့တယ်မှွေတယ်တုံးမကြတဲ့ပထန်ဒီပွဲမှာကျွန်တော်တို့ညာလည်းတတော်ကွန်ထိုးပေးလိုက်ရတယ်ဗျညာတဖွားဖွားပြောတယ်ဒါပေမဲ့ဒီနေ့ဆော့တဲ့ကွဲမှာတော့အရင်ကပုံစံတက်တော့မတူတော့ဘူးဗျနော်ကျွန်တော်မျက်နှာပြောင်းချင်းပြူချင်းတိတ်မရှိတော့ဘူးဗျနော်ဒီကွဲကိုတည်တည်ငြိမ်ငြိမ်လိုက်ဆော့နေတဲ့ဟာကိုလည်းတွေးမြင်ရပါတယ်အဲ့တကြောင့်လည်းဝမ်းတာပါတယ်ဗျနော်မတင်လုံးလည်းကောင်းပါတယ်ဗျ fight over ကဲအားလုံးပဲအမတ် fight over အဲကျောင်းလိုက်ခုံလို့ပါဗျာစားပြီးဖွင့်ဆိုတော့နော်ဟာဗလာကူရကြီးဗျာ fight over fight over ဗျာရန်ကောင်းလေဟုတ်ခေါင်းခုတာရန်ကောင်းလေကြောင်းတရမင်းမတော့ပေါ့လို့ခဲရလာပတက်အားပေးပါဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ဒီတလုံးပဲပုံပါတော့ဗျာ5 over 5 over ကဲအားလုံးပဲတေရိုစပေးအမတ်တူ5 over 5 over ကြောင်းအဲ့ကောင်းလေကောင်းလေကဲလိုင်းကိုတက်ရဲ့စီเอซีโคเดงโกเอซีซซซ5 off ဟုတ်တယ်ခုံလို့ပေးတာစားပေးဖို့ပိုင်ဟုတ်တယ်ကိုအောင်ဦးရေရောတယ်ပတန်းစားဟိုဟာ10ချင်းနေလိုက်စင်တော်တော်အဆင်ပြေမှာဗျဒီပွဲကလည်း10ချင်းနဲ့ပဲအမှတ်ရှာမှာပဲရတော့မှာဗျဒီပွဲတွေကစားပေးဒီ10ချင်းနေနဲ့အမှတ်ရှာမှာဆောရီပါပွဲပြီစားပေးချင်မှာဖိုက် over ဗျfight off ဟုတ်တယ်ပွဲရတပွဲတည်းပါကဲအားလုံးပဲတရေစကံမိုးယူတာတရေစကံမိုးယူတာအမကြောင့်လိုလီလိုတမတ်ရရှိပါတယ်အားလုံးပဲအမ save fight ပါအမကမကောက်ချီလို့ရတကယ်ကောင်းပါလေဗျ5 step ပါအဲ့ဒါတော့အမောက်ပွာတာမဟုတ်ငိုင်းပါပါပါကောက်ခံမှာစားပြီး open ပါနော်ခုံလို့လဲပါပါတယ်5 step 5 step စားပြီးချိန်မှာစက်7 5 ပါကျောင်းလေးကနေထွက်ကြလို့ရတယ်ဆိုင်ချင်းရတော့အဲ့ဟုတ်တယ်ဒီနေ့တရေတော်တော်လောပါတယ်ဗျာနော်လုံးဝအကြီးပတန်လုံးဝတကယ်ကောင်းပါတယ်ပတန်ကြီးထောင်ပြီးတဲ့ချင်းလုံးပြစ်လိုက်တဲ့ပိုက်ထိုးပါတယ်ဗျာနော်ကောင်းထိလိုက်လုံးဝနှစ်ပေစီကိုချိုးကြလိုက်ပုံစံတိုင်းပေါ့7-5 ကဲအားလုံးပဲအခုဆိုရင်တော့အမှတ်7-5ပါ7ဟိုလေကောင်းတယ်လေပေါ့လားချင်းနေတယ်ချင်းစင်းလာတော့ထောင်းလာစားပေးချိန်မှာ5-7လောလောလောသူ့ကြိုက်ကိုပြောသူ့ကြိုက်ကိုပြောမင်းတရေကြိုက်ကိုပြောနှီးစောကြအေးစေအားလုံးပဲတရေသူထုံးလာတဲ့အမှတ်နမှတ်ကိုတမတ်တော့တာဝန်ခြေပွန်ရှာခဲ့ပြီဗျာနော်အားလုံးပဲတရေတို့အမှတ်တက်ပါတယ်အမှတ် 6-7 ပါနောက်နဲ့ဆော့တာနေပြီ
จ้าวอะไรโหนาเลยนาเนี่ยไปด้วยล่ะโหจ้าวอ่ะจ้าวเลยจ้าวได้นาเนี่ยอ่ะสิดาไฉนเนี่ยยะวะได้มั้ยบ้าไม่อยู่ดูอ่ะเออกูยังไม่เลยเฉลาะนาเลยนาเนี่ยเปลี่ยนมาเดี๋ยวๆๆอกูใหญ่นาเนี่ย3 7 over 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 7
都什么？单位外出吧，不单咱们家了。他陪牛马嘞，不如嘞，陪牛马都蛮得力嘛吧，喏，只能。刚来刚来，谁家的？好的，把牙被洗吧，再不洗你俩马都去了，喏。把你一个。没来喽，哎，下班吗？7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 吗
ပါဗျာဟုတ်တယ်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 ဟုတ်တယ
ဆရှင်လုံးကြီးညီကိုအားလုံးပဲကျွန်တော်စိတ်မဆိုးကြပါနဲ့เนาะဒီနေ့ဖုန်းကနှလုံးလိုက်လွင့်နေရလို့ပါကျွန်တော်တို့เนาะအဲ့တော့ကျွန်တော်လည်းကျွန်တော်နားလေပြေးမယ်လို့လည်းမျှော်လင့်မိပါတယ်ဗျာเนาะနမဲမခေါ်ပြီးတော့ဘူးဗျာเนาะကျွန်တော်အမှတ်နဲ့ပွဲကိုပဲကျွန်တော်တင်ဆက်သွားတော့မှာဖြစ်ပါတယ်နနပေးပါပါရှိရင်မထားနဲ့မထားနဲ့အောက်ဝိုင်းအားပေးနော်မလိုက်လွင့်နေလို့ကိုကြီးဟောင်းတာပါနော်တာလေးတို့မထားနဲ့နော်အိုင်မဲအားပေးသေးရလိုက်လွင့်လိုက်လွင့်နေနော်ကြည့်ရအဲ့ဒါကိုမမလာဘူးလာတော့လာတော့လာနေကဲအားလုံးပဲအခုဆိုရင်တော့အမတ်တူနိုင်ဩပါနော်ကျွန်တော်တို့တိုင်းမောခဏတောင်းတာလေဗျဟဲ့ဩပါဗျာနိုင်ဩကဲပွဲကတော့ကျွန်တော်တို့အမတ်နှမတာပြီးတော့ပြန်ပေးလိုက်ရတယ်ဗျာနော်ဟုတ်ပါငါ့ဘူးလားဟုတ်လားအဲ့တော့လည်းအခုကလုံအောင်ကြည်ကောင်းသွားပါပြီအမတ်တိတ်မကွာဘူးဗျာပွဲစားတဲ့ကတိတ်မကွာဘူးဗျာနော်တမန်နမကွာသွားလိုက်ပြန်လိုက်လာလိုက်အမတ်တူသွားလိုက်တကယ်လည်းကြည်လို့ကောင်းပါလေအလုံးမဲတရေစားပြီးအမတ်တူနိုင်ဩပါဗျာဟုတ်တယ်ဒီကွင်းမှာအားလုံးပဲပြိတ္တတို့အားလုံးပဲလိုင်းပေါ်မှာကြီးကြီးနဲ့ပြိတ္တအားလုံးပဲကျွန်တော်တခုပြောချင်ပါလေခလေးတွေကဒီကွင်းမှာအများဆုံးပဲဗျအားပေးလေကျန်းနေဗျနော်ဟောဒီကဘုံဘေးကိုပေါ်တာရေးရစားပေးအမတ်တူနိုင်ဩပါဗျအားလုံးပဲပွဲရတယ်တကယ်ကောင်းပါလေတော်လေးကြာနေပြအားလုံးပဲအမတ်တူနိုင်ဩပါဗျဟုတ်တယ်ကိုနိုင်ဩပါကဲမျိုးလေးကောင်းနေဗျနောက်ဆုံးလုံးတင်
อารมณ์แม่อามานายโอ้บาไปบ่าเนาะเดี๋ยวอารมณ์แม่မျိုးလေးซาเป้ထောက်จ่ายได้ด้วยตําแหน่งอ่ะบ่าเด้မျိုးလေးတို့อามาเลทนายมาတက်ပါတယ်အမတ်19ပါဗျာနော်အားလုံးပဲအခုဆိုရင်တော့အမတ်19ရှိသွားပါပြီတဲ့အားလုံးပဲမျိုးလင်းစပ်ပြီးပိုက်တောင်နှလုံးပတန်းဖယ်တဲ့တလုံးဝင်နေတော့တော့အမတ်ရပါတယ်အားလုံးပဲအခုဆိုရင်တော့အမတ်တွဲနိုင်မှာ12မှတ်6မှတ်ပါဗျာเนาะအားလုံးပဲနိုင်မမှာကြီးစုနေတဲ့ညီကအားလုံးပဲအမတ်12မှတ်6မှတ်ပါအမတ်3မှတ်တိုက်ပေးလိုက်ရတယ်ဗျာเนาะထောက်ထောက်ကြထောက်ကြရပြီးတော့ရှိပါဘူးနည်းနည်းလားပြောခြင်းနည်းနည်းကို3မှတ်ရတယ်တွဲနိုင်မှာဟိုတော့တော့ရတယ်နားလားကျွန်တော်อ่ะကျောင်းလိုက်ခြေလောက်ထုံးထုံးနဲ့နားထားတာလည်းတွေ့ရတယ်ဗျာနော်သူတော်တော်နားနေပါပြီသူဟိုအာတင်းပြီးတော့ဆော့နေတာဗျာနော်ပွဲကလည်းသူမဆော့ရင်ရှုံးပေးရတော့မှာဗျာနော်အရှုံးမပေးရင်တော့တရှိတဲ့တယောက်နဲ့ပွဲကိုဆက်ကစားရမှာအတွက်ကြောင့်လည်းရှုံးမှာပဲဗျာအရှုံးပေးရတယ်အတူတူပါပဲအဲ့ဒါလာတယ်ဆက်နေတယ်ဆက်ချက်တော့မရဘူးကျွန်တော်တို့ဘယ်ချက်တော့ခုံနဲ့ချက်တော့ကမတက်နိုင်တဲ့အတွက်ကြောင့်သူအစင်သိမ့်မပြေဘူးပြချက်တော့တော်တော်နာနေပါပြီကြောင်းနိုင်ပွဲရလဲကြောင်းနိုင်မှမဆိုရင်ပွဲရအရှုံးပေးရတော့မှာဗျာနော်အဲ့ဒါကြောင့်မို့ကြောင်းနိုင်ကဟိုတခါတည်းကဒဏ်ရရတာဗျာဒီချက်တော့ကချက်တော့ဒဏ်ရရတယ်အခုကဒဏ်ရပြန်ပေါ်လာတဲ့ပုံစံလိုမျိုးပေါ့နော်အဲ့လိုဖြစ်တဲ့အတွက်သူသိမ့်မကန်နိုင်တော့ဗျာကျွန်တော်တို့အစိုးရကကျွန်တော်ပြောပါတယ်ကြောင်းနိုင်နာဝါကြီးလို့ဒါမဲ့လေပွဲကဆက်ပြီးဘလို့တောင်းမလဲဆိုတော့ကျွန်တော်တို့ကြည့်ရအောင်ပဲဗျာနော်လုံးဝကြောင်းနိုင်မစွန့်နိုင်ရင်တော့ပွဲကိုအရှုံးနဲ့ရရမှာဖြစ်ပါတယ်ตัวหมอเลยดีอ่ะตัวดีอ่ะอ้าเว้ยดิกันอ้าเล่นจ๋าได้ตัดอ่ะอ้าเว้ยเอาได้มาในนี้ท่าเดี๋ยวเราสนาหัวป้ายหีพี่รอเปลี่ยนปลุกจ๋าได้อလုံးนี่มาเลยตูนาท่าเลยเปียเนาะสนาป้ายหีหีปลุกจ๋าพี่รอหีได้อလုံးนี่มาตูนาท่าได้ฉะนั้นอလုံးก็တော့ဆင်မပြေဘူးဗျ။နင်တော့သူစိုးစားပြီးကန်ကြီးမှာပေါ့ဗျာနော်။ကျွန်တော်ပွဲကိုဆက်လိုက်ပြန်ကစားမှာဖြစ်ပါတယ်။အားလုံးပဲ။အမလက်တွဲပါ။အေးလားတွဲလို့မရဘူး။ဒီတော့ပြီးပြီ။တွဲလာပါ။ကဲအားလုံးပဲအမတ်တွဲလက်ပါဗျာနော်မင်းကြည့်လိုက်ရင်ပြောရဲလက်ပါကြည့်လိုက်လက်ရပုံလုံးအပါအဝါလို့ပြောရဲရကြည့်လိုက်ညာတို့ချက်ထုတ်လို့မမရတော့တာဒါတကောင်လေးအားဆော့ကန်ပါပါဟိုဆော့မှာပဲတောင်းနေရတော့တွဲပါကဲအားလုံးပဲတရေ11တွဲပါလိုင်းလိုင်းစပ်ပြီးအမြန်တလုံးထိုးတဲ့အတွက်ပေါက်ပါလေအားလုံးပဲအခုဆိုရင်တော့အမတ်12ပါ11တွဲပါအားလုံးပဲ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 အားလု
ကျွန်တော်ကတော့ကျွန်တော်ရတော့လုံးဝမရတော့ဗျကျွန်တော်မရတော့တဲ့နေရာကိုတွေးမြင်ရပါတယ်ဒါပေမဲ့ तू ကတော့ပွဲကိုရိုင်းလဲရှုံးပေးရမှလည်းမတူအောင်ကစားနေတာဖြစ်ပါတယ်ဗျာနော်နာတရက်ကိုအနာပူခံပြီးတော့ကစားနေတာလည်းတွေးမြင်နေရပါတယ်ကျွန်တော်စိတ်တက်လေးလေးလေးစားဖို့ကောင်းတယ်ဗျာနော်ရလေကိုခဏလို့နားလို့မရလေမိနစ်ချင်းတွေမှာနားလို့ရတယ်ဟုတ်တယ်မှာအကြိုက်တော့နားလို့မရဘူးလေဒါအရှင်းဆုံးအချိန်ကမယ်ဟုတ်ပါဘူးဒီမဲရတာဟုတ်ပါဘူးမင်းတို့လမ်းနေတာကဲအားလုံးပဲအခုစတော့အမတ်တူတူအော့ပါဗျာနော်ကျွန်တော်တို့ဖွဲရလဲအမတ်တူသွားပြီကျောင်းတိုင်းရလဲ6လောက်ကတော်တော်နားနေပြီဗျာနော်ကျွန်တော်တို့အားကြောင့်မို့အခုအနာကိုပေးတာကိုသူတို့အနာပေးတာအနာပေးတာပါတယ်နော်အနာပေးတာတော့တွေးမြင်ရပါတယ်နော်ဂျာယာတကယ်အေးစင်းတာဘာမျိုးအချင်းချင်းနေပဲဟုတ်တယ်မလားဒီကောင်ကြီးကတော့တလုံးပိုက်ကြီးပါလားတံပြူကြတဲ့ဟာမှာဒီကောင်ကလည်းပြန်ဆောင်းနေတယ်ဆက်လို့တော့ရည်ကြီးလို့ပြောတာကဲအားလုံးပဲကျွန်တော်တို့ဒီဘွဲကကိုမင်းနဲ့ရှိရပြန်เนาะကျွန်တော်တို့ဘလိုလေးဆက်ပြီးတော့သူတို့ဆက်ဖြစ်ကြမယ်ဆိုတော့ကျွန်တော်တို့စောင့်ကြည့်ရမယ်ဗျာเนาะပွဲကိုအရှုံးမပေးမလားနားပြီးပါမယ်ပြန်ဆော့မလားဆိုတော့ကျွန်တော်တို့ပြီးကြရင်တော့ကြည့်ရမှာဖြစ်ပါလေဗျာเนาะဟုတ်တယ်ဗျာကျောင်းထဲတကယ်ပါတကယ်6လောက်နာသွားတာဗျာเนาะ6လောက်နာသွားလို့လေကျွန်တော်ပြပါမယ်เนาะအားလုံးကျွန်တော်ပြပါမယ်ပရိသတ်တွေအားလုံးကဲဒီမှာအားလုံးပဲပိုက်ကြရင်စစ်သူဝင်ကြည့်နေတဲ့မိသူတွေအားလုံးပဲဒီမှာပါခလေးခလေးနဲ့ပြပါအားလုံး time ဆွေးနွေးပါဗျာเนาะအားလုံးပဲကျွန်တော်တို့အခုဆိုရင်တော့ time ပြီးတော့ timing ဆွေးနွေးနေရပါတယ်ကျွန်တော်တို့ကြောင်းတိုက်ချက်လောက်ကတော့တကယ်ဖြစ်သွားတာဗျာเนาะဒါလိန်နဲ့အားမဟုတ်ပါဘူးကိုရင်7လိမ့်မော်တဲ့ဟာကိုရင်7လိမ့်လည်းမလွယ်ဘူးဗျအခုချိန်တော့သွားလိမ့်ဘာဖြစ်တော့ဒူးဖြစ်တာလားပေါင်ဖြစ်တာလားမသိဘူးဗျလုံးဝတော့ထောက်လို့တော့မရတော့သူကဲအားလုံးပဲအခုချိန်တော့ကိုမင်းလည်းရှိရပြန်တော့ကျွန်တော်တို့ဘယ်လိုမျိုးပွဲကိုဆက်ပြီးတော့လုပ်သွားမယ်ဆိုတော့ကျွန်တော်တို့စောင့်ကြည့်ရမယ်ဗျနော်ဘယ်လိုဆက်လက်ပဲရှင်းပြမလားဒါမှမဟုတ်ဒီတိုင်းပဲရက်သွားမလားဆိုတော့ကျွန်တော်တို့ကြည့်ရအောင်ပဲဗျနော်ဘုန်းကြီးလည်းရှိပါလေအခုဆိုရင်တော့စိတ်တက်တွေကတော့ကြပြီဗျနော်ဘာဖြစ်လို့6လောက်နာသွားတဲ့အတွက်သူ့ရဲ့ကစားပေါ်လည်းစိတ်တက်ကြသွားပြီဗျနော်ရိုးလေးလည်းစိတ်တက်ကြပါတယ်ကြောင်းတက်ရပိုဆိုးတယ်ဗျဒီဘွယ်အမှတ်အတားကြီးနဲ့6လောက်နာသွားတဲ့အတွက်သူတို့ဘက်မှလည်းပြန်ကြည့်ရင်လုံးဝနစ်နာရတယ်ဗျနော်အဲပွဲကတော့ပြောလို့မရဘူးဗျကစားပွဲဆိုတာဒီလိုပဲဗျအနာတရားဆိုတာဖြစ်တယ်ဗျဖြစ်ခဲပါလေဒါတွေကအဘိတကူကြီးကကျောင်းတိုင်းက6လောက်နာနေတာဗျအစိုးရတည်းကနော်ကျွန်တော်တို့သိထားသေးရောအစိုးရတည်း6လောက်နာနေတာဒါပေမဲ့ဆော့လို့ရတယ်လို့ဒီဘွဲကိုတည်ပြီးဆော့လိုက်တာဗျအဲအားလုံးပဲပွဲကိုခဏတိကံမီကြည့်ရှုပေးတဲ့တော့လေကျေးဇူးများကြီးပါနော်တိကံမီကြည့်ရှုပေးကြပါဒီကံပါပါဒီကံအားလုံးကြောက်ကြပါဟုတ်ချင်းလေမင်းမနာဘူးကွာအဲ့ဒါမင်းကမတည်ဘူးကြားနေတယ်ပြန်လိုက်ပါအစောပဲအဲ7သိန်းတော့5သိန်းယူပြီးပွဲလုံးနားလိုက်ပါတဲ့ဒါပေမဲ့သူတို့ဘယ်လိုစီစဉ်ကြမလဲမသိဘူးဗျာနော်ဒါတော့ကျွန်တော်တို့ပြောလို့မရပါဘူးကျွန်တော်လည်းတိတ်နားမလဲဗျာသူတို့ပွဲဆက်ရတာဘယ်လိုမျိုးဖြစ်တာလဲမသိဘူးကလေးနည်းနည်းဖေးပဲလို့မင်းတို့နည်းနည်းဖေးပဲကြာလို့
ူဝေယူပြမယ်သူကြီးကပြောက်တယ်မှန်တယ်ဗျလန်ကားချင်းမဟုတ်တာတော့မှန်တယ်ဒါပေမဲ့ပွဲကဒီတိုင်းဆော့ပြီးမှရှုံးမလားဒီတိုင်းပဲရှုံးမင်းလားဆိုတော့ကျွန်တော်တို့စောင့်ကြည့်ရမှာဗျနော်လန်ကားချင်းမဟုတ်တာအကုန်လုံးမဟုတ်တလောကလုံးကြည့်တယ်တစ်ပါလုံးကြည့်တယ်ပြောက်တော့ဟုတ်ဘူးယူရမယ်ဟာဒီကွန်မန်ဒီတော့ဖက်ယူရနိုင်မယ်ကျွန်တော်ဆိုအောင်လေ3ကောင်3ပေါ်တဲ့ဘာလို့ကလာရှိရကိုမှုပြီးအောင်ဘာလို့တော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 ့ဘာလို့ရရရကဲအားလုံးပဲကျွန်တော်တို့ဘယ်ဖယ်လာရောမယ်လားစိတ်တက်ကြဝိုင်းလေးမျိုးလေးမျိုးလုံးပေးလို့ဘယ်အော်လားအားလုံးပဲအခုဆိုရင်တော့မျိုးလေးလည်းစိတ်တက်ကြဝါတဲ့အနေအထားတစ်ခုတွေ့ရပါတယ်ဒါပေမဲ့စိတ်တက်ကြတယ်ဆိုတာလည်းပွဲရမရဘူးဗျခြေလောက်ခံရစိတ်ကြတာကိုလည်းတွားပြီးအပြစ်တင်လို့မရဘူးကေနော်။ကဲအားလုံးပဲပွဲပြန်စားပါပြီ။အမတ်တွဲအော့ပါဗျာနော်တို့စာပေချင်းအမှတ်တွဲအော့ပါအဲ့ဒါဆိုတော့ဘာလို့ရှိနေလဲလုံးကြံတာဘယ်လိုလဲခေဘက်ကလည်းမရှိဘူးကဲအားလုံးပဲအခုဆိုရင်တော့အမှတ်တက်ပါတယ်ကျောင်းလိုက်တို့အမှတ်3 2ပါไมค์ใส่ๆๆแล้วไล่เราไมค์ขึ้นแล้วครับจ้องไปครับเดี๋ยวอารมณ์แม้อะคุณส่วนเนาะเตยรุ่นซับไปอ่ะ2 3บา3บาบอลที่บาแล้วไปบาครับ4บาကဲအားလုံးပဲကျွန်တော်တို့အခုဆိုရင်တော့ဆေးလိမ့်နေတာကိုလည်းတွေ့ရပါတယ်ဆေးလိမ့်မှာခံရမှာကဲအဲ့ဒါတတိတွဲဆက်ကြမယ်လေကဲအားလုံးပဲအခုဆိုရင်တော့တတိတွဲပါဘယ်မှာထုတ်လဲလို့ဘယ်ထုတ်လဲဟာဆင်းနဲ့မှုန်ထုံနေတော့ကဒီနားလားဟုတ်လားဟုတ်ကဲ့ကြည့်တော့ဟောကိုရကြည့်ဟောဟုတ်တယ်ဟုတ်တယ်ဒီကျတယ်အလုံးမဲ့ကြောင်းလိုက်ကန်နိုင်လားမကန်နိုင်လားဆိုတော့ကြည့်ကြပါနော်ပရိသတ်တို့မကန်နိုင်တဲ့အတွက်ခုမှဆွမ်းရလေချိတ်ချင်းလေးနဲ့ကန်လိုက်ရတယ်အခုလည်းပတ်ချင်းလေးနဲ့ဖတ်လိုက်ရတယ်ဗျာနော်ဒီအလုံးမဲ့တတိတွဲပါ
sabe tadi tue tadi ba sabe chain ama twet ta di ba bya no ကဲလုံးဝအောက်ချိန်မခိုင်းတော့ဘူးဗျာနော်ဟုတ်တော့မှာဘွက်ချိန်မဟုတ်ဘူးဘယ်လိုလဲဘာလို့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 အားလုံးပဲစားပစ်ချင်အမတ်တွဲတာတိပါအားနာဘာလို့မှသိမှာသိပါဘူးဟုတ်တယ်ဟိုရည်ပြီးဟုတ်တယ်ဘာလို့မှနားမခံလဲတော့ဟုတ်တယ်မဟုတ်ရင်ကျန်နေရင်ကျုံးနေတယ်ဟုတ်တယ်ဘောကြီးဘောကြီးတော့ဟုတ်တယ်ခွဲကြလို့ရပါပါပြီ။နောက်ပြီးလုံးဝအနိုင်မခံအရှုံးမပေးတဲ့စိတ်ဓာတ်ကိုလည်းတွေးမြင်ရပါတယ်ဗျာနော်။ကျွန်တော်နာနေတလန့်တော်မှာအရှုံးမပေးခြင်းနဲ့ကြောင်းတက်ရဲ့စိတ်ဓာတ်ကိုလည်းလေးစားပါတယ်။ကဲအားလုံးပဲမျိုးလေးတို့စပိအမတ်တတိတွဲပါကဲအားလုံးပဲအခုဆိုရင်တော့ဖုတ်တွဲပါအလုံးပဲအခုဆိုရင်တော့အမတ်ဖုတ်တွဲပါဗျာနော်ဟုတ်ကဲ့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 တေးရုပ်စိတ်ကြုံမိပြီဟုတ်တယ်ဗျာပြောလို့မရလေပွဲတစ်ပွဲကနာဝါတဲ့အတွက်ကြောင့်လည်းပြောလို့မရဘူးဗျာအမကလည်းတာနေရဗျာသူတို့ကလည်းကျောင်းထဲရလည်းအနိုင်မခံဘူးအရှုံးလည်းမပေးဘူးဗျာအရှုံးမပေးခြင်းနဲ့စိတ်တဲ့ကစားနေရဗျာနော်လေးစားပါတယ်ကျွန်တော်တကယ်လေးစားပါတယ်ဗျာနော်ကျောင်းထဲကိုလည်းရတော့ပါကဲအားလုံးပဲပွဲစားပါပြီအမတ်ဖုတ်တွဲပါကဲအားလုံးပဲတိုင်းကစီပေါ်ချတာပေးလိုက်ပါတယ်အားလုံးပဲအခုဆိုရင်တော့တွဲဖုတ်ပါကဲတိုင်းကတော့စီနဲ့ဆက်တ
ြီးွားတွေပေးလိုက်ပါတယ်ဗျာနော်အလုံးမဲအမတ်တွဲဟုတ်ပါအားပြည့်လေတော့ကဲအားလုံးပဲကျောင်းလိုက်ဘလို့မှမဆွနိုင်တဲ့နေရာတွေ့မြင်ရပါတယ်ကျွန်တော်လည်းဘယ်ဘက်မှမလိုက်ဘူးညာနော်ဘသူဘက်မှလည်းမလိုက်ပါဘူးပတန်ဆိုရဲကျွန်တော်တို့တငငချင်းတည့်ရဲပတန်ဆိုရဲချင်းတော့ကတာမှန်သမျှကျွန်တော်တို့ကတငငချင်းနေပါပဲနော်ကဲအားလုံးပဲအမတ်တက်ပါတယ်တည့်ရဲတို့အမတ်တတိဟုတ်ပါ73မှတ်14မှတ်ပြန်နော်ထိတ်နေတော့ထိတ်နေထိတ်နေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့တတိပါဟုတ်ပါဟုတ်ပါဟုတ်ကဲ့ဟုတ်ကဲ့ကဲအားလုံးပဲအခုဆိုရင်တော့စာပေချိန်အမှတ်73မှတ်14မှတ်ပါ30 40ပါဗျာနော်ကဲအားလုံးပဲအခုပွဲကလုံးဝအခြေအနေပြန်ဆိုးသွားပြီဗျာဟောတူလက်အောဆင်းသွားပြီလားမသိဘူးဗျာနော်အားလုံးပဲအခုဆိုရင်တော့ဟောတူသွားပါပြီဟောတူလက်အောဆင်းသွားရင်တော့ကျောင်းလိုက်တို့ချုံးမှုများသွားပါပြီဗျာနော်ဘာဖြစ်လို့ကန်ကြီးနေမကန်နိုင်တဲ့အတွက်စားပိတ်နေတာအာကိုပြီးဆိုးရမယ်ပွဲဖြစ်သွားပါပြီဒီပွဲကဟုတ်ဟုတ်ပြန်ဟောဟောတိုင်းလက်အောဆင်းသွားရင်လားလက်အောဆင်းပါလားလက်အောဆင်းပါနော်ဟုတ်တယ်မဟုတ်ဘူးဗျာကျောင်းလိုက်ဟောတူကလူဆင်းတော့လက်အောနော်မစင်းလို့မရဘူးလေပွဲကမရတော့ပါဘူးပွဲကမရဘူးလေတော့ဆင်းပါလေဒါဆင်းတော့ဘူးလားဆင်းတယ်မှာလေဟုတ်ပါဘူးအားလုံးပဲကဲအားလုံးပဲပွဲကတော့မျိုးလေးစာပစ်တင်နေကစားတော့မဖြစ်ပါလေဘာဖြစ်လို့ဆိုတော့ကန်ကြီးနဲ့တိတ်မရှိတော့ဘူးကနော်အားလုံးပဲအခုဆိုရင်တော့လက်အောဆင်းသွားပါပြီနော်အားလုံးပဲအမတ်တူလက်အောပါဗျလက်အောပြုပါဆောင်းရပြီလားကဲအားလုံးပဲတရေတို့တမတ်တမတ်တယ်အမှ1လက်ပါဟုတ်ပါတယ်ဗျာအားနားပြီလေမရတော့ဘူးနားသွားပြီဘလို့မတည့်ဝဲတည့်လို့မရတော့ဘူးဟောကျန်နိုင်ပြီလားအားလုံးပဲအမတ် let ဝါမာအားလုံးပဲစပစ်ဝေးပါတယ်တေရုံစပစ်ချင်းအမတ် 1 လက်ပကျောင်းတက်ရငါပြေမို့မင်းအမေတွေရဲ့လင်တရားအခုလို့တွေကဲအားလုံးပဲတရေတို့အမှတ်တက်ပါတယ်အမှတ်2လက်ပါဗျာနော်မင်းတို့ကဟိုဘက်ကိုပြောရင်မင်းတို့ကငါ့ကိုဆဲတယ်မင်းတို့ကဘာပေါ်နေမလဲလုံးမခွေးသားတွေအင်းမင်းတို့ပြောတော့ဘာမှမလုပ်ပြီးတယ်မဆဲခြင်းမဆိုခြင်းတော့ပြင်ပြနေရပါဘူးဘာလို့မင်းတို့ကဒေါ်လာပြီးပြင်နေလဲ
ကဲအားလုံးပဲစားပွဲချင်းအမတ်လက်2ပါဗျာနော်ဒူးလာပါငါ့ကိုမပေါက်ရအဲ့ဟမ်မကောင်းလားဒါပြတ်ကဲအားလုံးပဲတရေတို့အမတ်တက်ပါတယ်အမတ်3လက်ပါဗျဟုတ်လက်မင်းတို့ဘာပြောကြလဲဟုတ်တယ်လက်ဝဲပဲအကုန်ခေါ်တော့ရမယ်လားဆယ်မင်းတို့ဆယ်တဲ့ကောင်တွေကိုငါဗန်းမယ်好了给阿龙们妈福地了吧ဘမ်းမာဆဲတဲ့ကောင်ဘမ်းမာကဲအားလုံးပဲဟုတ် point ပါဟုတ်ဟုတ်လက်ပါဗျာစာပေချင်းအမလမ်းဟုတ်ပကဲပထမကောင်းပါနဲ့ဗျာအဲလုံးကတော့တော့ပိုက်နောက်ပြီးကြတာအမတ်ရပေးရမယ့်အလုံးမပေးရတဲ့အတွက်ကြောင့်ဆယ်သွားတယ်ဗျာနော给阿龙妹姑娘带一路设备阿妈好了吧哎呀妈好厉害好呀好厉害呀好
တရေတို့တမတ်တပါတယ်အမတ် point လက်ပါဗျာနော်အလုံးမဲတရေတို့အမတ်တပါတယ်အမတ် point လက်ပါဘူးပါပါဘူးကဲအလုံးမဲကျွန်တော်တို့အခုတရေပတန်လူလေးကြောင်းတိုင်းနည်းနည်းပွဲစဉ်မှာတော့ကျွန်တော်တို့အနားရပြီးတဲ့နာဝါတဲ့အတွက်ကြောင့်ပွဲကိုဆက်လက်ရှင်ပြန်ရမှာတော့တရေပတန်နိုင်ရရှိတော့ပါတယ်အလုံးကြီးကျူးနေတဲ့စကြင်လုံးပေးရနိုင်မွားကြီးကျူးနေတဲ့ဖိုင်ချောင်းချင်းချင်းညီကိုအားလုံးကျေးဇူးအထူးပင်တင်ရှိပါတယ်အားလုံးပဲကျွန်တော်တို့အခုဆိုရင်တော့နော်ကိုင်းနေလားကိုင်းအရှိန်နေလားအခုတို့အရှိန်နေနေလောက်ပါထိုင်ပြကြပါဟောရှောင်းစေတယ်အလုံးမှာဟောဟောကိုဒီလေးကျွန်တော်တချို့ဖောင်းထူးတဲ့လူတွေပြောမယ်ဗျာနော်ကျွန်တော်တို့ဆဲတဲ့လူတွေကျွန်တော်တို့လည်းတရေပတန်မယ်တရေပတန်ဆိုပတန်ဆိုကျွန်တော်တကယ်ကြီးရင်ခေါက်အောင်ကြီးတွဲလာတာနှစ်တယ်မနေဘူးဒုက္ခတွေဘယ်တော့ပြေးပြေးကျွန်တော်စိတ်မဆိုးဒါပေမဲ့ပွဲကမပြတော့ဘူးနာဝရတဲ့အတွက်နာတယ်လို့ပြောတာဆော့ဖို့တွေလုပ်ပြီးပြောနေမှာမဟုတ်ဘူးအဲ့ဒါတွေကမင်းတို့ကအာသီးရောင်မနေနဲ့ဘေးရရင်ဆောက်စရာကြီးတွေပဲနိုင်မောကျွန်တော်တကယ်ပောက်ခွဲခဲနေပါတယ်ဗျာနော်ကျွန်တော်သူများကဆဲတာတော့ကျွန်တော်ပြင်မဆဲပါဘူးရင်တော့ဆိုဒါပေမဲ့ကျွန်တော်တော်တော်တရားလုံသွားပြီဗျာကျွန်တော်အကောင့်ရှိပါတယ်မကျင်နိုင်ကျွန်တော်လာပြောပါနော်အားလုံးပဲကြည့်ရအောင်